လွန်ခဲ့တဲ့၄နှစ်ကတာဝန်ထမ်းဆောင်ရင်ကြာဆုံးသွားပြီလို့အားလုံးကယုံကြည်ထားတဲ့ချစ်သူဟာအသက်ရှင်လျက်ရှိနေုံနဲ့မကပဲနောက်ထပ်အမျိုးသမီးတစ်ယောက်နဲ့အတူရှိနေတာကိုမြင်လိုက်ရတဲ့အခါအမျိုးသမီးဟာစွန့်ဩသွားခဲ့ရပါတယ်။၄နှစ်တိုင်သေဆုံးသွားပြီလို့သူ့အမေကိုယ်တိုင်ပြောပြခဲ့တဲ့စကားတွေကြောင့်သူမဟာနာကျင်စွာနဲ့ဖြတ်တန်းခဲ့ရတာပါ။အမှန်တရားကိုသိချင်တာကြောင့်တက်တိမွေးပြီးအိမ်တကားကိုခောက်လိုက်တဲ့အခါနန်းရံပေါ်မှာချိတ်ထားတဲ့မိသားစုဓာတ်ပုံကချစ်သူကအမှန်တကယ်အသက်ရှင်နေကြောင်းသက်သေပြနေပါတယ်။ဒါပေမဲ့ဝမ်းနည်းစရာကောင်းတာကချစ်သူရဲ့အမေကအမှန်တရားကိုဖွင့်ပြောလာပါတယ်။လွန်ခဲ့တဲ့၄နှစ်ကမတော်တဆမှုမှာသူကဥခေါင်းတန်ရာရခဲ့ပြီးဘဝရဲ့အစိတ်ပိုင်းတချို့ကိုမှတ်မိပြီးမဲ့သူမနဲ့ချစ်ခဲ့တဲ့နှစ်ပေါင်းများစွာကအမတ်တရားတွေကိုတော့လုံးဝမေ့လျော့သွားခဲ့တာပါ။အမတ်တရားတွေကိုအတင်းအကျပ်ပြန်ဖော်ခိုင်းနေတားဖြစ်သူနာကျင်ရမှာကိုမကြည့်ရတာကြောင့်အမေဖြစ်သူကတေဆုံးသွားပြီလို့လိန်ညာခဲ့တာဖြစ်ပါတယ်။အခုဆိုရင်သူကအသစ်ဆက်ဆက်မိသားစုလေးနဲ့ပျော်ရွှင်နေပါပြီ။ကံကြမ္မာရဲ့အလှည့်ပြောင်းပါပဲချစ်သူကသူ့ရဲ့ဇနီးတစ်နဲ့အတူအိမ်ပြန်ရောက်လာပါတယ်။သူမကိုဧည့်သည်တယောက်အမှတ်နဲ့နွေးထွေးနှုတ်ဆက်ပြီးထမင်းအတူစားဖို့ဖိတ်ခေါ်ခဲ့ပါတယ်။ထမင်းဝိုင်းမှာသူ့အမေကသူမကမွေးစားသမီးပါလို့လိန်ပြောခဲ့ပေမဲ့အမျိုးသမီးကတော့ဒီအလိန်အညာကိုလက်မခံနိုင်ပါဘူး။သူမကသူ့ရဲ့နှစ်ရှည်လများချစ်ခဲ့ရတဲ့စီးစက်ထားသူဖြစ်ကြောင်းအမှန်တိုင်းဖွင့်ပြောလိုက်ပါတယ်။ဒါပေမဲ့သူကတော့ဒါဟာလောက်ကျန်ထားတဲ့ပုံမြင်တစ်ပုတ်လိုပဲထင်ခဲ့ပြီးသူ့ရဲ့လက်ရှိမိသားစုကိုဘသူ့မှအဖြက်စီးမခံနိုင်ဘူးလို့တုံ့ပြန်ခဲ့ပါတယ်။အမေဖြစ်သူကလည်းအတိတ်ကိုမေ့ပစ်လိုက်ဖို့နဲ့သူတို့ကိုထပ်မနှောက်ယှက်ဖို့တောင်းပန်ခဲ့ပါတယ်။ဒါပေမဲ့သူတို့ကြားကချိုးမြင်ခဲ့တဲ့အမတ်တရားတွေကိုသူမကတော့အလွယ်တကူမစွန့်လွတ်နိုင်ခဲ့ပါဘူး။နောက်ဆုံးမှာတော့သူ့ရဲ့မှတ်ဉာဏ်တွေပြန်ရလာအောင်သူမဟာသူ့အိမ်ဘေးကအိမ်ကိုပြောင်းရွှေ့နေထိုင်ဖို့ဆုံးဖြတ်လိုက်ပါတယ်။သူကတော့ဒါကိုအတိတ်ပဲမရှိတဲ့လောက်ရလို့ပဲမြင်နေခဲ့တာပါ။ဒါပေမဲ့မထင်မှတ်ထားတဲ့အချိန်မှာပဲအိမ်ပြောင်းလုပ်သားတစ်ယောက်ရဲ့လက်ထဲကနေဓာတ်ပုံလေးမြေကြီးပေါ်ပြုတ်ကျသွားခဲ့ပါတယ်။အဲ့ဒီဓာတ်ပုံလေးကိုသူကောက်ယူကြည့်လိုက်တဲ့အခါသူမနဲ့သူနဲ့အတူတူရိုက်ထားခဲ့တဲ့ရင်းနှီးတဲ့ပုံလေးကိုမြင်လိုက်ရပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့အုံနောက်ထဲကိုတစ်ခုခုပြန်ဝင်လာတယ်လို့ခံစားလိုက်ရပြီးပြင်းထန်တဲ့ခေါင်းကိုက်ဝေဒနာနဲ့အတူအတိတ်ရဲ့အရေးအယောင်လေးစတင်ပေါ်ပေါက်လာပါတော့တယ်